ညီမစစ်အာဏာရှင်များကမြန်မာပြည်သူတွေပေါ်မှာကျူးလွန်တဲ့ရာဇဝတ်မှုများကိုအဆုံးတိုင်ရန်နဲ့တိုင်းရင်းသားများနဲ့လူနည်းစုအားလုံးအတွက်ဖက်ဒရယ်ဒီမိုကရေစီတည်ဆောက်နိုင်ရန်ကြိုးပမ်းနေပါတယ်။ဒေသတွင်းလွှတ်တော်များအပါအဝင်ကမ္ဘာလွှတ်တော်တိုင်ဝမ်များနဲ့လည်းချိတ်ဆက်ပူးပေါင်းဆောင်ရွက်မှုများအားကောင်းလာစေရန်ဆောင်ရွက်လျက်ရှိပါတယ်။